တဲ့မျိုးပြရဲ့လူနေမှုစနစ်မှာငါစီးညောနေခဲ့မပြီးသေးတဲ့ခီးတစ်ခုကိုဆုံးထင်ငါရောက်ဖို့ကိုကြိုးစားနေသေးငါတို့ဘွားတွေလည်းယုံကြည်မှုဝိုးတော်တွေနဲ့နေမင်းကဦးကတဲ့ချင်းလို့ကျွန်တော်မိုက်မိုက်မဲမဲရိုးသားနေသေးချက်ကမျိုးကနေပဲဂီတာမျိုးသားတွေခွဲလူတွေမိုက်ကုံကြိုးစားပေးမဲကဘာမှဒီနေရာတက်တရပြေတဲ့ဒီရွယ်လုံးပြနေတဲ့ຢາတွေရည်ရွယ်အုံချနေတဲ့လူတွေအထာလို့ကြီးစဲပြုံးပြပေးမဲဘသူလာခွေမလဲအုံစားသေးခဲ့သမိုင်းဆိုတာပုံထားတွေလွဲလေအချိန်တန်တော့ထုတ်ပြလေသမြဲ right ဆိုတာတုံးချလေချလေမိုင်းလို့ပုံအားတွေခွဲဒုက္ခတွေနဲ့ဂီတာလောကကြီးရှုံသွားနေခဲ့ဝင်ခွဲသမ ्या ကကွဲနေတော့ချင်းဒီကလုံးပြနေသေးအချိန်လေးမလုံးချမလဲအချိန်နေငွေတွေသုံးသွားတာနဲ့ပိန်လိန်ခွေနေမသုံးချမလဲစိတ်တွေနဲ့ပြေကိုယုံရမှာပဲဟုတ်အဲ့အချိန်နေကိုမရှုံချပါနဲ့ငွေကိုရေလိုမသုံးရတာနဲ့ချိန်ချင်းသုံးမစကားနဲ့အမေရဲ့သားပြုံးထားပါလားငါဟာရက်တွေဆိုတဲ့ငက်ပဲဘုံတိုင်းနဲ့ကုံချုံဖြတ်တဲ့ဒီအတိုင်းမျိုးလေးကိုဖတ်တွေ့ဘုံပြေဆုံးကြည့်ပြန်တတ်မယ်ငါဟာရက်တွေဆိုတဲ့ငက်ပဲဘုံတိုင်းနဲ့ကုံချုံဖြတ်တဲ့ဒီအတိုင်းမျိုးလေးကိုဖတ်တွေ့ငါတောင်းမတဖတ်ကိုဖြတ်တဲ့ဒါရီလုံးသားကနာတယ်လုံးသားကနာတယ်ငူနေတာတွေကြီးရင်နေကွယ်လို့ပြိုနေတာတွေသီးဟိုရင်လို့အိမ်ပြန်တကားဝါကကျူနေမဲ့အဖေပြန်လို့ချင်နေမိချိန်ဖို့ရခနာလေးနဲ့ကုန်နေတာတွေသီးလဲဘဝကိုတော့ဒူထောက်ရှုံပေးစရာမရှိငါလုံနေတဲ့အရာတွေကနှလုံးသွင်းများစီးရင်ပါကြီးစုပ်ပစင်ကတုံနေရအောင်မြင်ဘဝရဲ့ခြားတစ်ဖက်မှာငါဖေငါတွမ်းမြေကုန်ယူသေးရမြင်ငါချင်ငါလက်တဆုံအောင်တော့နှလုံးသားမယုံသူရဲ့စကားဒီငါစိတ်ကိုပုံပူနေဘွားပြီးငါမမုန်းဘူးဟေရသည်အဲ့လိုဆုံးယူတွေဖြားသည်ငါတန်ဆိုင်နှုတ်တစ်ခုရဲ့အားဒီဆက်ကြောင်တာသုံးထီကကြာမြင်တကယ်တော့ရက်တရခက်ရခက်ငါဘွားငါချင်နဲ့ချင်နဲ့မပတ်စံကိုလူရထမမတ်တတ်တော့ငါရက်ကိုတန်ဖို့လာမဖြစ်နဲ့မဖြစ်နဲ့လူရင်မရမကဆက်တွေ့မလို့တော့ရင်စောင့်နေကတတ်တယ်အဲ့လိုမျိုးလူတွေပေါ်အကောင်းနေတာမပြတ်ခဲ့တဲ့ငါဟာ rap တွေဆိုတဲ့ငါပဲငါဟာ rap တွေဆိုတဲ့ငါပဲဘုံတိုင်းနဲ့ကုံချုံဖြတ်တယ်ဒီအတိုင်းမျိုးလေးကိုဖတ်တွေ့ဘုံပြေဆုံးကြည့်ပြန်တတ်မယ်ငါဟာ rap တွေဆိုတဲ့ငါပဲဘုံတိုင်းနဲ့ကုံချုံဖြတ်တယ်ဒီအတိုင်းမျိုးလေးကိုဖတ်တွေ့ငါတောင်းမတဖတ်ကိုခတ်တယ်မုံတိုင်းထက်ထက်လာမစေတုံဆိုင်မရက်တက်ပါလေတောင်မောင်တစ်ဖြက်ဖြက်ခဲဒုံဆိုင်ပြန်တက်ခါလေအလေးတိုင်နှုတ်ရံချမ်းလို့အပြုတ်ကြရတတ်မထွက်ပါလေရုံးထားလိုက်ပြန်တန်းလိုက်နဲ့မုံတိုင်းပြီးတက်တက်ကအလာလေအလာတော့မစားဘူးလို့တက်ဖြတ်ဖို့ရှာနေတဲ့ခေါ်အနဲ့ခန္ဓာလားပြတ်သက်ဖို့ကွာတယ်ရံနေလက်နဲ့လို့ရတဲ့အတောင်မှန်လေးပြတ်ထွက်လို့သက်သက်ကိုနားတယ်ရံချမ်းလို့ငါမသိတော့စကြတက်တန်းဆိုတဲ့ရောက်ရှာတွေ့ရက်စင်းနဲ့တောက်လျှောက်မှရုံးကလည်းငှက်လိုပဲနေခဲ့တာငါမေးဟာရက်ပေးဆိုတဲ့ငှက်ပဲဘုံတိုင်းနဲ့ကုံချုံဖြတ်တယ်ဒီအတိုင်းမျိုးလေးကိုဖတ်တွေ့ဘုံပြေဆုံးကြည့်ပြန်တတ်မယ်ငါဟာရက်ပေးဆိုတဲ့ငှက်ပဲဘုံတိုင်းနဲ့ကုံချုံဖြတ်တယ်ဒီအတိုင်းမျိုးလေးကိုဖတ်တွေ့ငါတောင်းမတဖတ်ကိုခတ်တယ်